ဒီပြည်တစ်ပိတ်ကပြန်ကြိုဆိုပါရယ်ကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့မူရစေဝါတားဆီးနေနေရေမူဝါဒတဲ့ဘလောက်တိထိရောက်ပြီလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးနေကြတာဖြစ်ပါတယ်ကျွန်တော်ဒီပွဲကိုရဲလဲဖိတ်ပါတယ်သို့တော်လည်းပဲရဲတွေကအကြောင်းမျိုးမျိုးအကြောင်းသူတို့မအားတာနဲ့ဘာနဲ့မလာပြစ်တာပေါ့လေမလာပြစ်တော့ကျွန်တော်ဒီမှာအဓိကဟိုဖြည့်ရှင်းမဲ့လူမပါတော့ခါကြတော့ကျွန်တော်ဆွေးနွေးဖို့လည်းနည်းနည်းခက်တာပေါ့အခုဆရာတွေဆွေးနွေးခဲ့ကြတယ်ကျွန်တော်တို့အပြစ်ပေးရေးယူတဲ့နီးကိုတုံးပါလားတောင်းဖို့လူသားဆန်တဲ့ point ကနေသွားမလဲဆရာတော့အပြစ်ပေးရေးယူတဲ့နီးကိုပို့ပြီးသဘောကျတယ်ဆရာတော့လူသားဆန်တဲ့ဘက်ကသဘောကျတာမဟုတ်ပါဘူး ready မဖြစ်သေးဘူး ready မဖြစ်သေးတော့ကြိုပြီးတော့ပြထမ်းလိုက်တဲ့အတွက်ဒီဥပဒေနောက်ကို practice က follow up တောက်လျှောက်လိုက်နေရမှာ immediately follow up ဖြစ်ရှိပါတယ်တစ်ချက်ပဲမလိုက်နိုင်ရင်တော့ခုနကပြောတာဘာဖြစ်သွားမလဲ slipping law ပဲဟုတ်တစ်ချက်ပဲအဲ့ဒီလူတွေလူလူနဲ့မွေးစေဝါနဲ့ထိတွေ့ခွင့်မရအောင်ကျွန်တော်ကဆိုလိုတဲ့ဘောကလူလူနဲ့မွေးစေဝါနဲ့ထိတွေ့ဖို့မလွယ်ကူအောင်သုံးဆွဲရဝယ်ရမလွယ်ကူအောင်ထုတ်လုတာထုတ်လုတာကိုတားလက်ကားဖြန့်ချီတာတွေကိုတားဒါပဲထုတ်လုတယ်ဆိုတဲ့နေရာမှာကျွန်တော်ကဟိုဒီဒီခန်းထဲမှာထုတ်လုလို့တရားဥပဒေစိုးမိုးတဲ့အရက်ဒေတာမှာထုတ်လုလို့ဘယ်နေရာမှာမရဒီမွေးစေဝါရဲ့ကုန်ကျန်းပစ္စည်းစီနေဆက်ဒေတာကဝင်လာတဲ့ကုန်ကျန်းအနေနဲ့လောက်တာတရားဥပဒေစိုးမိုးကြီးက brown area တွေ black area တွေမှာသုံးဆွဲနေတဲ့အတွက်တားဆီးနေနေလုပ်ငန်းလုပ်တဲ့ကောင်ဒီလိုမြန်မာနိုင်ငံရဲတပ်ဖွဲ့လည်းသွားလို့မရအစုအဖွဲ့နဲ့သွားမှတားဆီးနေနေလုပ်ငန်းလုပ်လာအဲခပြောင်းနေအားလုံးပူပေါင်းပါဝင်မှလုပ်မယ်ဆိုတော့27ရာစုပင်လုံးညီလာခံကြီးလုပ်တယ်သူတို့ပါလာမယ်ဆိုအောင်မယ်အဲခပြောင်းနေပါပြီခုကနေဆက်မှာထုတ်တာမဟုတ်တော့ဘူး mobile ကားပေါ်မှာထုတ်လို့ရနေပြီအရင်လွယ်သွားပြီအရင်လွယ်သွားပြီ space space ကမလို့တိတ်လေးပဲနေရာမလို့အများကြီးကျိန်းမလို့အဲ့လောက်ကဒီအတွက်လည်းကျွန်တော်ရရအချွေပြုအပန်းတားဆီးတဲ့လုံချုံကြီးစခန်းလေးတွေဖွင့်ပြီးတော့ဒါတွေစုစည်းပြီးလုပ်နေတာတွေတော့ကျွန်တော်တို့မြင်နေရတာပဲအဲ့ဒါအဲ့ဒါမဲ့ကျွန်တော်ဆရာနဲ့ကျွန်တော်ဆရာဘက်ကိုကျွန်တော်ရက်လိုက်ပါမယ်ကျွန်တော်ပြောချင်တာကလေဟုတ်ပြီကျွန်တော်တို့ပြစ်ပေးရေးတွေဟာတွေ short ပေးလိုက်မယ်အကုန် short ပေးလိုက်မယ်အခုတွေလူငယ်တွေကဆရာမပြောသွား15 16 19 14 15တလောက်တုံးနေကြပုံမများသွားနိုင်ဘူးလားဆိုတဲ့ point to point ရှိပါတယ်ဆရာမစိုးရိမ်ဘူးလားစိုးရိမ်တာပေါ့ကူလေးစီလေးတုံးနေကြတာတိတ်များနေပြီအဲ့တော့ဒါဟုတ်ကဝဲဒါသီးဘူးကတနည်းပဲရှိတယ်လူတွေရဲ့ပတ်ဝန်းကျင်မှာမွေးစေပါအလွယ်ကူဝယ်မရအောင်စီစဉ်မှာဒါပဲခုနပြောတယ်အဲ့ဟာဆိုရင်လက်ကားတွေမကောက်လက်လီလည်းဖားမှာတစ်ခုစလုံးကိုဖားမှာရခေါက်ဖျက်ရမယ်ဟုတ်ပါတယ်ခေါက်ဖျက်ရမယ်အပြောင်းတဲ့ဘက်ကလည်းခုနပြောရင်တော့ကျွန်တော်ဟိုဘက်ထိမပြီးဘူးဆေးဝါးရဲ့ဆွဲဆောင်မှုနဲ့တာယာမှုကိုဘယ်ရာကမှမဖြတ်နိုင်ဘူးကျွန်တော်ကိုတိုင်ဒါကျွန်တော်တို့ကအစိမ့်ဖြတ်တာဒီ၄-၅ရက်အတွင်းမှာကိုကကိုဘာမှမတုံ့တော့ဘူးဖြတ်ပြလိုက်တော့သူပျောက်သွားသုံးရက်လောက်ပဲဟမ်းနဲ့ဆိုရဲမူဝါဒမှားနေလို့မအောင်မြင်တာပါဒါ2015မှာတော့ထားပြီးတော့မြန်မာနိုင်ငံမှာမွေးစေပါကင်းစင်သေးရမယ်ဆိုတဲ့ target ဒီအရှိတောင်အရှာနိုင်ငံကြီးအားလုံးချမှတ်ခဲ့တာလေအားလုံးရှုံးနေဆိုတာကိုသူတို့ဝန်ခံထားပြီးပါပြီဟုတ်တယ်အဲ့တော့ဒီလိုဖန်းနေနေဖြစ်ရှင်းလို့မရဘူးအခုထောင်ထဲမှာလူတွေပြည်နေတယ်ထောင်တွေထပ်ထိုးချက်ဝင်လို့ဆိုမဟုတ်ပါဘူးဒီမွေးစေပါမှုတွေက80ခန်းလုံးလောက်နီးနီးရှိနေတယ်ဒီအတွက်ဒါတွေကိုဒါဟာမှားတယ်ဆိုတာဖော်ပြနေတာပဲအဲ့တော့မွေးစေဝါစစ်ပွဲကဒီလိုအနိုင်တက်ရမယ်အပြတ်တက်ရမယ်ဟာမဟုတ်ဘူးအဲ့တော့စီမံခန့်ခွဲဖို့လိုတဲ့ဒါကျန်းမာရေးနဲ့လူမှုရေးဆိုင်ရာပြဿနာစိန်ခေါ်ချက်ဆိုတာကိုလက်ခံရမယ်ဟုတ်ကဲ့ဆရာသဘောတူတယ်ဆရာမတော့ကောင်းတယ်တိုင်ကြတဲ့ဥစ္စာခုနပြောတော့ပြောတဲ့ဟာတိုင်ကြတဲ့ဥစ္စာခုနဘူဝါဒချလိုက်တယ်ကျွန်တော်ပြောတာဥရိများပြထိုင်းဥမာအဖြစ်ကျွန်တော်တိုင်တယ်ပြီးတာတပြားနပြားလောက်ဘူးမဲ့ပေးနိုင်ငံတော်ကရန်ပုံငွေ1,200ရမှာပေါ့နော်2,000မှတော့ပေး5,000ပေးအသိမ့်ပေးဘသူမဆိုတိုင်ပါပဲ။ရောင်းတာထက်တော့ပိုကြိုက်လာရင်တိုင်တဲ့လူကိုလုံတာ။အဲ့ချေကြအပုတ်ပေါ်မှာတိတ်ကြတယ်။ဘူဝါရမှာပါထားပြီးသားပါ။ပါတယ်ဒါကညွန်သူတို့ဖန်စီရမိတဲ့ပုံမှာပတ်စနစ်နဲ့အသက်ဆိုင်ရာအုပ်ချုပ်ရေးဖွဲ့ပတ်စနစ်ဖွဲ့ဒါတွေပေးဖို့ခုနကပြောတဲ့နည်းနည်းမိတဲ့ရောင်းသမားတွေကပို့ပြီးတော့ထိရောက်နေတာ။ဘတ်ဂျက်ဘတ်ဂျက်ဆိုဒီဟာကဘတ်ဂျက်မပေးနိုင်ဘူး။နည်းနည်းမိတာမပေးနိုင်ဘူး။မပေးနိုင်သမီးနည်းနည်းရောက်တဲ့လူရှိနေမယ်ရေနည်းနည်းရောက်တဲ့လူရှိနေသမီးလက်ကားရောက်တဲ့လူရှိမယ်ခုနပြောတဲ့ရဲတွေမဖမ်းတာအဲ့ဒါပဲသူတို့ကိုယ်တိုင်ကလိုက်ပါနေငယ်ပြောတာပြောင်းပြန်ပြီသူတို့ရဲ့စိတ်ပါတယ်လက်လီရောက်တဲ့သူရေဖမ်းဆိုတော့တိုင်းလူထောင်ခံရမလို့တစ်ခုစလုံးမဟုတ်ဘူးတစ်ခုစလုံးတပြိုင်နက်ထိရောက်ကျွန်တော်ကတော့လေဘလို့မြင်လဲဆိုတော့ဟိုဒါတာအပြည်ပြည်ဆိုင်မွေးစေဝါနဲ့မွေးစေဝါနေ့မှာလဲပြောထားတဲ့သူ့ရဲ့ sound book ကလေးရှိရဲ့ listen first အရင်ဆုံးနားထောင်မယ်ကိုဗီနာမှာရှိရဲ့မွေးစေဝါသုံးဆွဲတယ်လို့တန်တရားရှိနေတဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းကိုယ့်ရဲ့သွေးသားတွေရှိခဲ့ပြီဆိုရင် listen first ပဲဖြစ်ရမှာဘာလို့ဆိုတော့ဒီဟာရို့ကျွန်တော်တို့အကြမ်းမတမ်းနီးနဲ့ကင်တွယ်လို့လုံးဝမပြောအဲ့ဒီအချိန်မှာသူတို့ရဲ့ mental ကတကယ်ကိုအားနဲ့နဲ့ weak ဖြစ်နေတဲ့လူတွေကျွန်တော် listen first ကိုကျွန်တော်နားထောင်လိုက်ပြီဟုတ်ပြီဆရာမကျွန်တော်မိသားစုတန်းဝဲထဲမှာလူ client ရှိလို့ listen first အဲ့ listen first နားထောင်တဲ့မှုတော့ဒီ user ကို refer to hospital ဟုတ်ပြီ
လူနာဒီမူယာမာယာတိတ်များတယ်တော့အခုလိုက်မယ်အခုမလိုက်ဘူးမအားဘူးအဲ့တော့ဒီလိုလူကိုကျွန်တော်တို့ဘယ်လိုနည်းနဲ့ခေါ်မလဲကြမ်းတမ်းစွာရှိတယ်တချို့ဆိုရင်လဲခုမှကျွန်တော်တို့ဒီရင်ခွေပိုက်ကလေးလေးကိုကြောင်ကုတ်ပါလေဆိုပြစ်ထက်လိုက်တဲ့အနေအထားမျိုးတွေတွေ့ရတော့ချို့နေရာမှာလုံညိုနေခေါ်ပြီးသွားရတာရှိပါတယ်ဥပဒေအရတော့အတင်းကျပ်ပို့မယ်ဆိုတော့ရှိရနော်တက်ရှိဥပဒေရတဲ့နည်းနဲ့ပို့ရမယ်ပို့ရမယ်ဖြစ်ဖြစ်နေပို့ရမယ်ဒါလည်းမားနေတယ်ရောဆရာ perfect ပြောတယ်နော်ဆရာပြောဆရာနှစ်ခုရှိရပေါ့ဆိုတော့တချို့ကအခုနဆရာပြောစိတ်ကြမ်းမာရေးဆေးရုံမှာထက်ကြတယ်ရတာကြီးမှာပေါ့ဝတီးကံမှာလဲဟုတ်တယ်ထက်ကြတယ်မတူဥမာကျမရဲ့အတိတွေတဲ့မှာရှိတယ်ကုတော့တူပါတယ်ကုတော့ကတူတယ်ဒါပေမဲ့ဟိုသူ့ရဲ့သွားရလမ်းလေးမတူဟုတ်ကဲ့အဲသူ့မတူပါဆိုကျမရဲ့အတိတွေမှာရှိတယ်စိတ်ချမ်းသာရေးဆေးရုံမပို့ဘူးရွာသားကြီး sorry ဝတီးကံကိုတည်တံ့ပို့တယ်သူတို့ကနေပြီးတော့မိသားစုက full support ပေးတယ်အကုန်လုံးဒါပတ်စံချမ်းသာတယ်မိသားစုအတိုင်းဝိုင်းတကယ်လဲကိုသားသမီးကိုဘယ်သူမှအတိမခံခြင်းဘူးညဉ့်ညံ့တတလည်းဖြစ်စေခြင်းလေဆိုတဲ့အခါကျအဲဖြတ်တယ်ပေါ့နော်အဲ့လိုပုံစံမျိုးရှိဟုတ်ကဲ့ကျွန်တော်နောက်ထပ်ပြည့်သက်ကိုအလှည့်ပေးလိုက်ချင်ပါတယ်ခတ်တူတူလေးပြောပေးပါနော်ဟိုကျွန်တော်တို့မြန်မာနိုင်ငံမှာဒီစေကြရတာဒီနေဆက်ပခန့်နေတည်တာများတယ်ပေါ့တဲ့လားဟိုအဲ့လိုစေကြရတည်လာတဲ့အချိန်မှာဒီနေကြတောင်တက်တွေနဲ့ gate assistant မှာတည်လာဒီတည်လာရသူတွေဒီလက်ပေးလက်ယူမှုတွေရှိတယ်ပေါ့အဲ့ဒါလဆောင်းမှုတွေလည်းရှိရပေါ့အစိုးရတည့်အနေနဲ့လည်းဘလို့တောင်းရင်ယူအစိုးရတည့်ရမှာတောင်းရင်ရှိရပေါ့ဘလို့ရေးယူမလဲနောက်ကြံသေးရလက်ထောင်ထားတဲ့လူလူငယ်တွေနဲ့ရဲတွေနေနေဟိုပေါ့လူစိုးလို့ဟိုဖြစ်နေတယ်ဟိုရန်သူတွေလို့ဖြစ်နေတယ်ပေါ့လူငယ်တွေနဲ့ရဲတွေနေဟုတ်ကဲ့ရဲတွေကရန်သူလို့ဖြစ်နေဟုတ်တယ်ဟိုပေါ့တကယ်မွေးစွားရောင်းဝယ်နေတဲ့ဟိုရဲတွေနဲ့ကြတော့မိတ်ဆွေတွေလို့ဖြစ်နေတယ်အဲ့တဘောကအဓိကပြဿနာဖြစ်တယ်ဗျာဒီလိုကျွန်တော်နောက်တစ်ချက်ပြောချင်တာဘာကိုပြောချင်လဲဆိုရင်ခုကပေါ့လူငယ်တွေဖမ်းနေပေါ့တကယ်တိုးတက်လာမဲ့လူငယ်တွေဖမ်းနေတကယ်ရောင်းနေဟိုရောင်းနေဆိုတာတကယ်ဟိုကုံတယ်တွေမဖမ်းဘူးကုံတယ်တွေမဖမ်းတဲ့အတွက်ဟိုလူငယ်တွေကအခုတော့ဟိုဟိုထောင်ထဲရောက်တဲ့အခါမှာဟိုပြန်ထွက်လာတဲ့အခါမှာလည်းဘယ်လိုဖြစ်လဲဆိုလို့ရှင်ဒီမကောင်းတဲ့ဇေယိုက်တွေပဲဝင်နေဘာလို့လူငယ်တွေကပို့ပြီးတော့အသိဉာဏ်ပို့ရှိပါတကယ်လို့လူမှုရေးပြည်ထောင်တာလုံးမယ်ဆိုလို့ရှင်လူငယ်တွေကလူကြီးတွေလည်းပူဆက်တတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့မွေးဆေးဆွဲသူများပြန်လဲသူတော်ကြီးအသင်းကစင်နာဝန်ထမ်းကြီးချက်ပါခင်ဗျကျွန်တော်ပြောချင်တာအင်္ဂလိပ်ပြောသလိုအခုစိုးရနိုင်ငံတော်စိုးရနေပြီးမူဝါဒပြင်လိုက်တာပြင်လိုက်တာအင်္ဂလိပ်ပြောတာစောနေသေးတယ်မူဝါဒပြင်တာတော့မဟုတ်ဘူးမူဝါဒကိုဥပဒေပြင်လိုက်တယ်ဥပဒေစောနေတယ်ပေါ့နော်နောက်မှဘာလို့ဆိုဥပဒေထွက်ပြီးတော့မှဒီမှာပြန်လဲလူတော်ကြီးစကမ်းကြီးလုံးဝမစိုးကျွန်တော်တို့နိုင်ငံရဲ့အခြေအနေကတကယ်လို့ဒါပြန်လဲလူတော်ကြီးစကမ်းတွေကိုမြို့နယ်တိုင်းအစင်အားဒီပြည့်စုံတိဆောက်ပြီးမှဒီဥပဒေကိုပြင်ရမှာဆိုရင်ကျွန်တော်နောက်ကြမလားဆောင်းမလားကျွန်တော်သိကြပါတယ်ဟုတ်ကျွန်တော်တို့နီလန်ပေါ့ဒီမှာဝိုင်းစင်စားကြည့်ကြည့်အောင်အဲ့ဒါနဲ့ပဲကျွန်တော်ဒီကုန်းချုပ်ပါမယ်ဆရာအရင်ပြောချင်တာကတော့ဥပဒေတရားပြတ်ထားလိုက်တယ်မလိုက်နာနိုင်ရင်လူတွေကိုဥပဒေမလိုက်နာနိုင်နဲ့မလိုက်နာတဲ့အလေးချက်ကိုပြိုးထောင်သလိုပေးသလိုဖြစ်တတ်ပါတယ်ဒါလည်းတစ်ဖက်က food for thought ပါနော်စင်စားဥပဒေတခုဟိုတုန်းကရန်ကုန်မြို့လဲမှာကိုမရောက်ရရောက်နေကြတာပဲအဲ့ဒီခါကျတော့ပူရောက်လာတယ်မဖြစ်နိုင်တဲ့ဥပဒေမပြတ်ထားတာမပြတ်ထားနိုင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ចောင်းသားလေးတွေစောစောမေးသွားတဲ့ဟာပေါ့နော်လက်ကြီးသမားတွေဘာလို့မဖမ်းတာလဲရဲတွေကြတော့ဖြတ်နေတဲ့တွေနဲ့ဘာဖြစ်လို့တဲ့နေအဲ့ဒါလေးကိုကျွန်တော်ဝိုင်းဆွေးနွေးလိုက်ကြအောင်ရှားအဆဆွေးနွေးပြီးဟုတ်ခုနကလေးတွေပြောတယ်ဂိုင်းများဂိုင်းသားပဲမိတယ်တကယ်စင်ထရယ်မမိဘူးဆိုတဲ့စကားလက်ရှိဒီဥပဒေကိုအရာတရားခံတယောက်ကိုဖမ်းလိုက်တဲ့အခါမှာချက်ချင်းတရားစွဲတင်လုပ်လို့မရပါဘူးသူ့ရဲ့ force cost ကိုတောက်လျှောက်လိုက်ပြီးတော့ trend ကိုတိဆောက်ရပါအမတင်းနေပြီနင့်နေဘယ်ရောက်ဝယ်လဲဘယ်ကဝယ်လဲစင်ကဲလက်လီရောက်လာလားလက်ကားရောက်လာလားဒီတိဆောက်မှုပုံမှာတချို့ကတချို့သောပုံကူများဆိုရင်ဆေးပြားလက်ထဲမိပေမဲ့လုံးဝမပေါ်ဘဲနဲ့အဲပြင်မှုရကျင်းတော်မှာလိုက်သွားတဲ့လူတန်းစားလဲရှိနေသေးတယ်ကြာသေးခင်တော့ကလာပဲကျွန်တော်နာမည်ပြောလို့တော့အဲ့တော့ဓာဒီကဖော်ထုတ်ရတဲ့အခါမှာဟိုအချိန်လေးတစ်ခုပေါ်တိဆောက်ပြီးအချိန်ယူရတဲ့အတွက်ဂိုင်းများဂိုင်းနာပဲမိတယ်ဆိုတာပြဒီရဲ့လိုက်တဲ့အမှုလိုက်တဲ့ဆုံးတဲ့ပုံမှာတရားစွဲတင်ရတာရှိပါအဲ့တော့ဆက်ပြောနေတာမူရည်ရာစာတွေကရဲတွေတက်ပို့ပြီးတော့မှပန်းနေ။အဲနည်းနည်းပန်းနေတယ်ဆိုတာမဟုတ်ဘူး။သူတို့တွေရဲ့လုပ်ငန်းဆောင်ရွက်မှုပုံမှာအဝန်းဝိုင်းအားကြီးဟုတ်ကဲ့။ဒေတာအနေထားနဲ့မတူဘူးဆိုတာ။ဆက်မပြောပြပါ။ဒီဒီပလုံးချိန်နေတဲ့မှာမွေးဆွေးဝါးကိုထည့်ပြီးတော့တခြားနိုင်ငံကို export လုပ်တဲ့ case ပါ။အဲ့ဒီတည်းမှာကျမကကျမနဲ့ကျမဆရာနံပါတ်1တရားခံကိုလိုက်ခဲ့မှုပါ။ဟုတ်။ဒါပေမဲ့နံပါတ်1တရားခံမဟုတ်ပါဘူး။16ရောင်းမြောက်ကောင်မှတကယ် main နေ။အပြစ်မှာအပြစ်မှန်ရှိတယ်တရားရုံးရှိမှလုံးဝမဖော်ပါဘူးသူကိုပိုင်ဇလန်းလေးတခုရှိတာပေါ့ဖန်တီးထားတာပေါ့ဆိုတော့ပိုင်ရှင်မဲဆိုတဲ့ဇကားနဲ့ကျွန်မဆက်ဆက်ပြီးတော့ပြောချင်ပါသေးတယ်အဲ့ဒီမိသွားတာဟာတကယ်မြန်မာနိုင်ငံမှာစံချိန်တင်ပြီးတော့မိသွားတာပါလေစိမ့်မှာဆိုလဲထိုင်ဝမ်6ယောက်ကိုသူကတွဲပြီးတော့ဖန်တယ်တရားခံအောင်လုံး16ယောက်ဆိုရှိအဲ့ဒီနောက်ဆုံးတောင်ကြီးမှာသွားမိတဲ့တမန်ပြင်းအောင်အိမ်လေးထဲမှာနေတဲ့လူကမှမွေးရကြစားပါတို့တော်ညာလဲ
တည့်ရခံအလုံးကိုဝင်ခံပြီးတော့ခုနဆရာကြီးပြောတဲ့အတိုင်းပဲအထဲကိုဝင်သွားပါတယ်ဆရာဇလန်းလေးတော့ရမထင်နဲ့ဆရာရုပ်ရှင်ဆိုတော့ကျွန်မဆိုလိုချင်တာကခုနပြောသလိုငါးကြီးကြီးမိကျင်ပါရဲ့နဲ့ငါးကြီးကြီးကိုလည်းမြင်နေရပါရဲ့နဲ့ကျွန်မတို့ဘလို့မှထောင်ဖန်းလို့မရတဲ့အနေထားမှာကျွန်မတို့တည့်ရခံကိုရမ်းလွတ်စေချင်ပါတယ်ဒါပေမဲ့သူဟာအမိခံတက်တက်နဲ့အထဲရောက်သွားတာဒါတည့်ချက်နောက်တစ်ခုကခုနဆရာပြောတဲ့ Lord Enforcement ပါအမှုတိစောက်တဲ့ရဲကတကယ် perfectinvestigation ကို perfect လုပ်ရဒါပေမဲ့ရော့ရဲစွာကင်တွယ်နေတဲ့ investigation ထိရောက်စွာမလုပ်ဘူးအဲ့ဒီအတွက်ကြောင့်ဒုတိယဆင့်တက်သွားတဲ့ဥပဒေရရှိတွေပေါ့ပုံမှန်တက်တဲ့နေရာမှာမှန်ကန်တိကျပြတ်သားတဲ့ပုံမှန်တွေတက်နိုင်ခြင်းမရှိပါအဲ့ဒီခါကျတော့တရားရုံးကိုလည်းရောက်သွားရောတရားသူကြီးဒီဒိဗ္ဗဆက်ခုရထားတဲ့သူလည်းမဟုတ်နည်းမျက်စိရထားတဲ့သူလည်းမဟုတ် तू ကရောက်လာတဲ့ပေါ်မှာ document ပေါ်မှာwitness ပေါ်မှာသူက josh လောက်ရတဲ့လူဆိုတော့အဲ့ဒီမှာတရားရေးမန်ထာကြီးတင်းဆောင်နေဆိုတာနောက်ဆုံးအဖြေထွက်သွားပါခုနပြောတဲ့ပိုင်ရှင်မဲဆိုတာပိုင်ရှင်မမဲ့ပါဘူးပိုင်ရှင်ရှိပါအဲ့ဒီပိုင်ရှင်ကိုမဖော်ကြတာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျေးဇူးပါဒါပေမဲ့ကျွန်တော်စဉ်းစားတာတစ်ချက်ပေါ်လာတယ်ကျွန်တော်ဆရာဥရေသမားဆိုတော့ကျွန်တော်အဲ့ဒီမိကွန်ဆရာနဲ့လည်းကြိုက်ပါတယ်ရဲတွေကရဲလုပ်ငန်းအပြည့်စုံမလုပ်လို့ရှိရင်ရဲတွေကိုအေးယူလို့ရတယ်ဥရေမှာရှိဟိုမူရဲဆေးဝါးမှာတော့ရတယ်ရဲယူ78အရာပုံမှန်78မှာရှိပါတယ်ဟုတ်ဒါပေမဲ့အဲ့ရဲကိုရဲစစ်ဖို့ဆိုတာလုံခက်ပါတယ်ရဲကိုရဲပြန်စစ်လို့မရဘူးပြန်မဟုတ်စစ်လို့ရတယ်ဖော်ဖို့ဆိုတာခက်တယ်နောက်ပြတော့ခုနဆရာမပြောတာရှိပါတယ်မဖော်ကြဘူးမှန်တယ်အဲ့မူရဲရာဇာတိအကုန်လုံးကိုထောက်ပံ့နာတာအဲ့လိုထောက်ပံ့နာတဲ့အတွက်သူ့ကိုတယောက်မှမဖော်ကြဘူးခေါ်လိုက်မိမိသားမိမိသားကိုလုံခြုံရေးပါအကုန်လုံးထိခိုက်သွားမယ်နော်နောက်ပြတော့မဖော်ဘဲနဲ့ထိန်ချန်ပေးလိုက်တဲ့အတွက်သူ့ရဲ့ပြောလင်းချက်တွေအပြင်းမနေရတဲ့သူ့မိသားစုဘဝတာရအောင်အဲ့လူပုတ်ကလုတ်ပေးနိုင်တယ်အဲ့ဒါဆိုကျွန်တော်တို့မျောလင်းချက်မဲ့နေဘူးပြောပါဦးလို့ပြောတဲ့ရဲတွေကိုဖမ်းရင်ရောဆိုတဲ့ဟာကျွန်တော်သဘောမတူပါဘူးကြတော့အဲ့ law enforcement လုပ်ဖို့အတွက်ကဒီမြန်မာနိုင်ငံရဲတပ်ဖွဲ့ကဟိုတိုင်းပြည်ကနေပြီးတော့ budget ကောင်းကောင်းမရဘူးဟိုထောက်ပံ့မှုလည်းမရဘူးဆိုတော့မပြည့်စုံဘူးမပြည့်စုံအင်အားလည်းချို့ချို့တဲတဲနဲ့ run နေရတယ်ဆိုတော့ဒီမြန်မာနိုင်ငံရဲတပ်ဖွဲ့ကဖက်ဖက်ကအင်အားနဲ့ချို့ရင်းလည်းရှိတယ်အင်အားနဲ့နေတယ်အဲ့တော့အင်းအားနေတော့ဒါသူ့ဂျုံဘွားနေပဲမလွတ်မြောက်နိုင်သေးဘူးဟုတ်ကဲ့အဲ့တော့သူ့ဂျုံဘွားလွတ်မြောက်အောင်ကျွန်တော်တို့ဝိုင်းကြိုးစားအားထုတ်ရတာဒါမှကျွန်တော်တို့တိုင်းပြည်မှာအဲ့လိုလွတ်မြောက်ဖို့တက်ကဥပဒေပြောတဲ့ဘူးပတ်ဝန်းကျင်မှာအကြောင်းသူအကြောင်းသားတွေပတ်ဝန်းကျင်မှာမွေးစေဝါးညီလာမောင်းစုံနဲ့မရောက်ဖို့ပြင်ဆင်ထားဖို့လိုတယ်လို့ခုနကဆွေးနွေးသွားချင်ဟုတ်ကဲ့အဲ့တော့ဒါနဲ့ပတ်သက်လို့ပြည်သူအသိပညာပေးလုပ်ငန်းတွေပြန်ဆက်ကလုပ်เนาะကျွန်တော်တို့ NGO တွေနဲ့ပေါင်းတယ် CBO CS တွေနဲ့ပေါင်းပြီးတော့ public talk ပုံစံတွေကျောင်းတွေမှာလေပါလာကျောင်းသားအခြေပြုရတာဟုတ်ကဲ့ကျောင်းသားနောက်မှာမိပါရှိတယ်ဒါကြောင့်ဒီအသိပညာပေးလုပ်ငန်းကိုဆင်ဆက်မပြတ်လုပ်နေဘူးတော့လိုအပ်တယ်လို့တော့ကျွန်တော်ထင်တယ်လိုအပ်ပါတယ်ဒါမှမဟုတ်ပြန်ဆက်ကပြည်သူကမချစ်တဲ့အဖွဲ့အစည်းဖြစ်နေအခုမှအလုံးလုံးရတယ်ဆရာအခုကျွန်မပြပြမယ်ခုနဆရာပြောတဲ့ public talk ကကျွန်မတို့ live ပြောနေရတာပါဟုတ်တယ်ပြန်ဆက်ကအခုနောက်ပိုင်းသူတို့ကြီးပဲမသွားပါဘူးအနေမြေကန်လွတ်တော်ကိုယ်စားလှယ်တွေကပဲဒီဟာကိုကျောင်းသားလူငယ်တွေကိုဆွဲဆောင်နိုင်တယ်ဆိုပြီးတော့ကျမကတော့ကျမနယ်မြေပါဒီမွေးစေဝါနဲ့ပတ်သက်ပြီးတော့ public talk ပြောပါတယ်အကြောင်းတွေမှာဒါပြန်ဆက်ကနေပြီးတော့ကျမတို့ဘယ်နေ့မှာဘယ်ကျောင်းမှာရှိရဆရာမလာပါဆိုဖိတ်ခေါ်ကျမတို့တော့ပြောရပါတယ်အရင်လိုတော့မဟုတ်ပါဘူးဟုတ်ပါတယ်ဟုတ်ကဲ့ပေါင်းလို့တာပေါ့ပေါင်းလို့တာပေါ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာကတော့မွေးစေဝါနှိမ့်နေရေးမူဝါဒတွေဘယ်လောက်ထိထိရောက်မှုရှိလဲဒီခေါင်းစဉ်ကိုကျွန်တော်တို့မဆွေးနွေးခင်မှာဒီ online သုံးတဲ့ပြည်သက်တွေရဲ့သဘောထားကျွန်တော်တို့စစ်တမ်းကောက်ခဲ့ပါတယ်လက်ရှိမွေးစေဝါကြီးနှိမ့်နေရေးမူဝါဒပေါ့လေဒီပေါ်မှာအောင်မြင်လာတယ်လို့ယူဆတဲ့လူက48ရာခိုင်နှုန်းရှိပါတယ်။မယူဆတဲ့လူက52ရာခိုင်နှုန်းရှိပါတယ်။ဒါကတော့ online သုံးဆွဲသူတွေရဲ့ system ဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်တို့ပိတ်ဆုံးကာတွန်းဆရာကိုကျွန်တော်အလှည့်ပေးခြင်းပါတယ်။ဘာပဲပြောဒီမွေးစေပါတွေကလူတွေကြားထဲကိုရောက်လာတယ်။အဲ့မှာဒူးစရိုက်သမားနေပြီးတော့ဒီဟာကိုသုံးဆွဲမယ်လို့ရှိရင်ကျွန်တော်တို့ပြည်သူတွေဘွားလုံခြုံမှုတွေကတော်တော်စိုးရိမ်နေတာကောင်းတဲ့အနေအထားမျိုးတွေဖြစ်လာတယ်။အဲ့တော့ပြည်သူဘွားကောင်းလာဖို့အတွက်ကခုနမွေးစေပါတွေပြန့်ပွားနေတဲ့ကိစ္စတခုကိုဆရာတို့ပြောတယ်ပဲလက်ကားပဲဖြစ်ဖြစ်လက်လီပဲဖြစ်ဖြစ်ဘယ်ရပဲဝင်လာဝင်လာအဲ့ဒီအကောင်အကုန်လုံးခြုံငင်းအောင်လုံနိုင်ပါလားကောင်းမယ်လို့ကျွန်တော်အနေနဲ့မြင်ပါဆရာတို့ဒီနေ့ဆွေးနွေးခဲ့တဲ့ခေါင်းစဉ်ကျွန်တော်တို့ဒီမှာပဲကျွန်တော်တို့ဒီကုန်းချုပ်ပါမယ်ကျွန်တော်နောက်ထပ်ဆွေးနွေးကြရရှိပါဦးမယ်နောက်ထပ်ဆွေးနွေးကြရရှိလို့ရှိရင်ဒီဒီဘက်ရဲ့ Facebook မှာဝင်ပြီးတော့မှဆွေးနွေးလို့ရပါတယ်ကျွန်တော်ဒီစာရေးလို့လည်းရပါတယ်ကျွန်တော် email ပို့လို့ရပါတယ်ကျွန်တော်တို့ဆွေးနွေးကြရရမှတ်ချက်တွေကိုလည်းကျွန်တော်တို့ရဲ့ Facebook မှာဝင်ပြီးတော့မှရေးထားလို့ရပါတယ်နောက်တစ်ပတ်ကျရင်တော့ကျွန်တော်တို့မြန်မာပြည်မှာနောက်ထပ်အငင်းပွားဆရာကိစ္စတွေလူဖွဲ့စည်းတွေအငင်းပွားဆရာကိစ္စတွေဆက်ပြီးတော့မှဆွေးနွေးသွားကြဖို့ရှိပါတယ်ကျွန်တော်ကနေသွင်းကြီးပါ